哎呀，挖他，我看没看到说，没骂你。玩欧巴文咯。
啊，麻烦你了。古板大鱼，还有油焖鱼，哎，这好呢，这看哪种就好呢。都是衣服吧？给国家包的那个谁洗的？洗的嘞嘞。国土一吧？国土有国家包的那个谁洗的喽？好嘞，好嘞，领导，好嘞。这地边个三公分，那里头有没的？four three 吧？不 ，three four 吧？啊 ，four 了 ，four 吧嘞 ，pound 了，那也一 pound。在新西兰了，这 four。挺好笑，没拿到你过，没人说。挺好，挺好笑。你没个朋友了，没有朋友了。这几个里也没了，家里谁呢？过来嘛，来那一来。这里边老的多，原来是这里呀。五百吧。
မင်းလျှောက်ပြန်ပြီနော်မင်းမင်းလျှောက်နေဟိုးဝိုင်လက်ကောင်ဝိုင်လက်ကောင်ဟိုင်အော်ပါရနော်အမကတော့အောင်ပြောင်းလာဟိုးတိုင်းမြေပြောင်းလို့ဆိုရပြန်အောင်မင်းလာတယ်ဝိုင်လက်ကောင်ကောင်းတယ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 ်ကောင်းတာမင်းအချင်းတို့ခါလာဒီနာမသာမတော်မသာဒီနာလာကြလို့ရင်းနေငင်းကြကောင်းတယ်မင်းကကောင်းတယ်သူကောင်းလို့မင်းကောင်းတယ်ဘာလို့ပေါက်တဲ့ဆက်နဲ့တေဘောတက်တဲ့နိုင်ပါပဲလာအောင်ခါဘုမဝဲရင်းကောင်းလုံးနိုင်ရတယ်နော်ဒီကပွဲပြီးမှရှင်းပြီးရတာပြီးတယ်လေလေဖို့ရောက်ဟေးဟောင်းတက်လာစေပိုက်ပြသွားပြီနော်ရရရရအမားခံနေအမားခံနေမမကွာအမားခံနေစစ်အောပါအဲတိုင်မောခေါ်တိုင်မောတိုင်မောရောပြီလားတခြားမပေါ်ဘူးချင်းပို့ရတာခေါင်းလေးပြေးတော့ဖန်ပြရမလို့ဟာရောအေးစော့အေးစော့ဘာမလဲမာမေမာမေဘာတည်ကျောင်းလေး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 
အကြံကြမဟုတ်ဘူးအော်လာတယ်မြို့အော်လာတယ်မြို့ကအော်လာတယ်မြို့ကအော်လာတယ်နော်ကြည့်ရအောင်ဟေးရှေ့ကနေပြီဟာတော့မြင်းပြောပါဝဲဂျင်းအောင်နိုင်ရတယ်နော်7 8ပါဘယ်နဲ့နေကွာမယူเฮ้ยไอ้เสกโตโลยอ่ะด่าเว้ยโหพร้อมเลยเซเว่นโอเวอร์พร้อมเลยพร้อมเลยก็เลยไม่โดนได้ไปบ้างเฮ้ยป้านี่เตี้ยนี่เตี้ยมาแกย้ายพี่เลยลงเอ้ยไปโดนแกเฮ้ยพากันมาไลน์ไม่อยู่อ่ะโดนไม่มีหรอกเออดิไม่ไม่มาไอ้สิฮัลโหลเฮ้ย
7吗？我们老板的拿来这里啊，三八 A 八啊，那太得加拉比诺，那太得这回露面呢，也钱了吧？不得过。不丢不丢，不丢。哎，谁吧吗？谁吧？哎，宝贝呢？哎呀，哎呀，你给我骂他了，哥。七百多，七百的，不在了，你拉着。他不要偏跑九龙的，不在乎，他要不来嘛，对吧？不来了，不来了。那他万一要不来了？你谁来嘛？六几个？哎，谁来嘛？亚迪，在哪？哎，谁吧吗？哎，好吧。哎哎，奶妈。比比哥。
ແລະລະບົບການຈັດການຍາລະເປັນບາງເອ້ເລບາໄອ້ບາແກ່ແປ່ນລະລູກ Leva a Iba. Oui, va aller. Nave. Nai leba ma ไอ้ จ้วตะคู่ไปจ่ายอะไรล่ะเตยล่ะแล้วก็เบี้ยล่ะบาอยู่โหลเนี่ยไก่โหลได้อ่ะบาอยู่จ้ะนานี่หีกว่ายะนี่งานี่โบ้อ่ะปลาล้วนกว่าโอ้โห 啊,都是沒過,幫我幫我,我要幫我,不是這麼樣。對。沒了。那我,那我幫我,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 我幫我
တော့ကိုတရားမေးတော့မင်းမျိုးမျိုးကျွန်တော်မဆိုင်ဘူးလေဘာသာတွေကဘာလို့လဲဒီပေါ်တွေ့တာရင်းတော့ကောင်းတယ်တွေ့ရလားဒါရင်းတော့မှတာဝန်ရှိတယ်ရာဇူလာကဲနေတာလာအလဲပါမဆီကနေဆီကနေဟာလေလေဒါပဲလေဟယ်လိုဟာစီရတငယ်ကောင်းနေပြီးပြီးပြီးတော့ဘာလို့ဘာမရမနော်ဟာပေးတော့မှာပါစီလိုအားဟိုမှာကွင်းညမှာဝယ်တော့လေအဲ့မှာပေါ်နေမကြီးပါဘူးအဲ့မှာဆိုင်ရှိတယ်လို့မဟုတ်ဘူးလို့အဲ့ဒီမှာဂျိတ်ဂျိတ်အဲ့ဒီမှာနိုင်ရလွတ်ဆိုင်ဂျားဦးရမယ်ပိုင်းနဲ့မှာဝယ်တော့လက်လက်โอ้เฮ้ยโหโหหัวลุละขะส่องไอ้ลุละขวาละ
哎呀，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 哎
ไม่ดีวันโอวาเนาะเลบาโอบาชิกาซิมะบีซีนก้าวเลยเฮ้ยดาดาไม่กว่าเลบาจะเป่าให้ซาเบตลงเป่าตัวเลยเนาะဒီဘက်မှာတော့ကိုဘူကြီးကိုဘူကြီးမူဆေဘူကြီးအကြမ်းလည်းရတယ်ဟောအကြမ်းလည်းမရဘူးဘူကြီးဒါကခေါ်ရရင်ဖတ်ပါပြောလို့ရတယ်ပြီးတော့ဘာလဲဘယ်လိုလဲရဲတို့ရဲတို့ဟာလာလေလာမယ်နော်လာမယ်နော်ဟေးအိုင်ဝါလိုက်ကြာလာပြီရဲကြာလာပြီเฮ้ยญาลาบีဟုတ်အလဲပါပါဗျာနော်အေးကြီးပေါ့နော်မားလေးကြီးစားလေမောင်မြောက်ထားလိုက်ပါဦးလေမောင်မြောက်ထားလိုက်ပါဦးလေမောင်မြောက်ထားလိုက်ပါဦးဘယ်ရမလဲပြရပါလေနောက်ကိုမထွက်ဘူးရှေ့ဆိုင်ကြီးဈာကြီးစေวันဟုတ်ပါအေးစေအေးစေထိုးပြလိုက်တော့ပဒီပဒီကိုကမ်လိုက်တက်တီးวะကျွန်တော်များတယ်ငယ်ချင်းအဆုံများတယ်နော်တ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 ော်ဘယ်လိုခဲမဲ့ဘယ်ကျောင်းကလည်းတော့ဆရာကြီးကဘုံကျောင်းကကျောင်းကကုလူတွေကျောင်းလည်းဒီမှာကျွန်တော်เนี่ยဟမ်ကျွန်တော်เนี่ยပဲကျောင်းလူကျောင်းလူဆရာကြီးကြာရင်ဟမ်အခုကျောင်းကျွန်တော်တော့ချက်မယ်ဆရာကလည်းဒီပြည်ကထိုးကွာစီးရတက်ကတိရပါဟုတ်ပြီပါကိုပုံကြီးနဲ့ကျွန်တော်ကွန်မတီကနေအခုကြောကျွန်တော်ကြောချမယ်ဘူးလဲအမချကောချားလို့ကောခက်ဝေးကြီးကောချတော့ကျွားမစားမချိုးကောဟေးရယ်ဝေးကြီးကဖျက်မှန်မယ်နော်ကိုမင်းကြီးကပြက်ကလာဝေးကြီးလေဝေးကြီးမင်းသားကိုမရောတော့ဝေးကြီးရေချီတူလက်တူမကြီးဘယ်လိုမရောရှိတော့ဘူးလားရှိရဲ့ကောโอเมดิกาเอ้ยอูดายาอ่าจ๋าดิกิชูชิเดเต๊กกว่าหาลงมาเลยเลยโอเมดิกาไปบรีชินี่ชิงนี่โอเคนะไงอ่ะพูดนะจ๋าหมดแล้วนี่มั้ยโยมาเปล่าอะไรกว่าလည်းနေနေခါလာလောက်တာဘာမှမ
Hello. Anda. Hello. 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 Hello.你要不把我给你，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 我给你
好怪吧，喏，马哥罗。干嘛来过？ก็ไงอย่างเนาะเราจะไปที่ตะยีจ้าตัวไงอย่างเนาะอันไหนป่วยมาเราจริงก็อัญญาตาลีอันไหนอาชีพปาดาวก็มาเยอะเลยมือจับบอกว่าอันไหนอาชีพก็มาเลยเนาะเราจะสับป่วยกองนี่สิไหนเนี่ยท่านมันต้องไปมาเนาะ